No le, no le tao wai. Ta le sa wai. No so le yue ma ro mi ye no tai lo ya le so bi mai. Ta sa de ne yue ja ye no tu ai pa sa the o no twa thai bi lo ma ya u le ya di ye. Di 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 chei di o pritat de ma mi de u ai dai lo ma mi de u pyo ai sin o lo wa ma mi de ro ai pyo pyo ho ho pyo ba de. Ba ba bi lo ma ya de dialogue tu khu de ba ro pa ra bo do. Swe pyo ma mi de ya bo do so ro ho ba pyo pyo ho sai le kwa wa da le pyo le lo bi ko le pyan naw lai da ba be. Trend ဖြစ်သွားတော့တွေးလိုက်တယ်ဒါပေမဲ့ trend ပြန်ဖြစ်တာတော့မတွေးလိုက်ဘူးပေါ့နော်ဒါပေမဲ့အဲ့လိုဟိုကျုံ့ကျုံသလိုအဲ့စကားကလေအဲ့လိုသုံးတဲ့တဲ့သလိုပြပြပေါ်လာဆိုတော့လေကိုယ့်ကိုဒီနေ့ဒီချိန်ဒီအိတ်တာလောကတော့ဟိုလောကဘဘပါဘေးလို့မရတဲ့ dialogue တခုတည်းပါတော့ပါတာပေါ့နော်ဟုတ်ကြားဖြစ်ဖြစ်ချင်းသေးဖြစ်ဖြစ် no ဆိုတဲ့ရွယ်မှာတော့မိရဲ့ no တိုက်လို့ရတယ်ဆိုပေမဲ့အသားစားတဲ့ရွယ်ကြရင်တော့သူအိတ်ပစက်တဲ့ကို no သွားထည့်ပြီးလို့မရဘူးလေတည်းရဲ့အစားပေါ့တော့ဘယ်လိုဆိုတကယ်ကြီးတွေကအဲ့ထိုင်လို့သူတို့ live ရွတ်ကြတယ်လိုက်ရွတ်ပြီးတော့အဲ့လိုမျိုးဘယ်လဲဟိုအဲ့လိုတကူတိုက်ဆိုင်လာတယ်ဆိုလို့ရှိရင်လည်းအဲ့ဒါနဲ့ပတ်သက်ပြီးတော့အရင်အစားပြောကြတယ်အဲ့လိုအပြီးတကယ်ကြီးတွေပါပို့ပေါ့တော့အပြင်မှာတွေးလို့ရှိရင်လည်းဟဲအဲ့ထိုင်လို့အဲ့ထိုင်လို့ပေါ့တော့ဆိုပြီးတော့အကုန်လုံးကလေကို့ကိုလေအဲ့ထိုင်လို့လောကဆွဲပြီးမပြီးပြာပေါ့တော့ဆိုတော့ဟိုဘာပဲပြောဟိုစိုက်လေကွာဝမ်းသာတယ်ပြောတယ်အဲ့လိုပြီးကိုလည်းပြန်နောက်လိုက်တာပါပဲဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးတွေတော့ဆွဲနေရပါတော့အာပတ်တို့သွေးဆိုလဲပတ်တို့သွေးအဲ့လိုမဖုတ်ဘူးဆိုရင်လဲဟိုခေဖို့ဖို့အေးဆိုလို့ရှင်လဲဟိုခေဖို့ဖို့အေးပေါ့နော်အဲ့လိုမျိုးဆွဲနေရတော့ရှင်ဒါပေမဲ့ဘလစ်တိုင်လောက်ကြီးကြာအဲ့လိုတော်တော်ပြားတယ်ပေါ့နော်ဆိုတော့အဲ့လိုအရှိန်လိုက်ကြီးဆွဲရတော့အဲ့လိုတိတ်တော့မတွေ့ဘူးပေါ့ဒါပေမဲ့အဲ့လိုဒိုင်လော့တွေထဲမှာတော့ဆွဲရရောတော်တော်ရရှိပါတယ်ဟုတ်သူကတတိထားမိတာမျိုးအဲ့ကားလေးရိုက်ပြီးတဲ့ဘာတော့ short video တွေပြန်တက်လာတယ်ဟုတ်လောနဲ့ပတ်သက်ပြီးတော့အဲ့မှာပို့ပြီးတော့ပတ်သွားတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုကအေးကားလေးဟိုဖြစ်ပြီးရဲ့ချိန်ပါလေအာ short video လေးကဘယ်လိုပြောရမလဲအဲ့ reaction video ပြန်လုပ်တာလဲတွေ့သလိုအဲ့လိုအဲ့ဒါလေးကိုပြန်ပြီးတော့ဟို short video ပြန်အဲ့လို parody ပုံစံပြန်အိတ်ထားတာလေးလဲတွေ့ရတယ်ပေါ့နော်ဆိုတော့အဲ့မှာလူရဲ့ပို့ပြီးတော့ဟဲ့ဘာကားလဲပေါ့နော်ဟာဒီစကားဆိုပြီးတော့အဲ့လိုစပြီးတော့စိတ်ဝင်စားပြီးတော့အဲ့လို meme ပုံမှာ video meme လေးလုပ်ကြတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုပေါက်သွားတော့ဗာပဲပြောဟိုဝမ်းသာပါလေအဲ့တော့တကယ်တော့ daily ရောအဲ့ကားလေးထွက်တာဗလဲဒီ2022မေလထွက်တာဆိုတော့ daily ရောကြာပြီပေါ့နော်ဒါပေမဲ့လေဒီနေ့ဒီချိန်တည်းကိုပရိသတ်မပိသေးဘူးအဲ့ဒါလောမပိသေးဘူးပြအဲ့စင်ကိုလောမပိသေးတော့အားပြပြဟိုဟိုပျော့ပါတယ်ဟာသားအပြည့်လေးဖြစ်သွားတော့လေဟုတ်ကိုပေါက်တဲ့ခိုင်းလောနဲ့ကိုတကယ်တည်းကတစားအဲ့ကောင်စတယ်အဲ့လိုကြုံလို့ရှယ်လေးဟာဒီရွယ်ဟာလောကအဲ့လိုဒုတဒုဒုတော့ပဲရွယ်ပူပူတားစားပဲရွယ်တော့မတော့အဲ့လိုကြုံကြုံသလိုတော့ဆောက်ပါတယ်ဟုတ်ဟုတ်တားစားပဲရွယ်ရမလားတားစားပဲရွယ်ရတော့ Okay ဘယ်လိုပြမလဲ No le no le တော့ပါတားလည်းစားပါတယ်哦ဒါတော့ဟိုအဟားဆောင်းပါရဲ့ကြီးကျော်တော့သုံးဆရာတော့တော့အစာအာဟာရပြည့်ဝအောင်လို့တော့ဟုတ်ကဲ့ပါဒါကတော့နောက်နောက်ဆောင်ကတော့ရိုက်ခိုင်းတာနဲ့ပေါ့တော့ကြားရတဲ့လိုင်းရတော့နေပေါ့နော်ပေါ့ပေါ့မပေါ့ပေါ့ကိုသဘောကျဘူးပြောတာအားရရတယ်ဖြစ်လာတော့ပြောအာရရတယ်ဆိုတဲ့ထဲမှာတော့အဲ့ကားရဲရပါပဲအဲ့လိုမျိုးပေါ့နော်နောက်တစ်ခွန်းပေါ့နော်အဲ့လိုခိုင်းမလောက်တာကျွန်းနဲ့ဆိုပြီးတော့အဲ့ဟာပေါ့နော်အဲ့ဒါလောကတော့နည်းနည်းလေးဘလဲဟိုအားရရပေါ့နော်အဲ့လိုမျိုးတကယ်လဲအဲ့ကားထဲမှာ dialogue တွေအရလေဟိုအတိတ်ပဲအရန်ပါတယ်ပေါ့နော်ဆိုတော့ပြင်လက်တွေ့နေတဲ့အရန်ကြိုက်တယ်ပေါ့ပုံမှန်မှန်ပါဘလဲဟိုပုံမှန်စကားပြောနေတဲ့အချိန်မှာအဲ့လိုကြီးထဲမပြောဘူးဆိုပေမဲ့အရန်အတိတ်ပဲလေးနက်တဲ့ dialogue တွေဆိုတော့တော်တော်လေးတော့သဘောကျပါတယ်ဟုတ်ပါဘူးအဲ့ဒါအမြဲပြောနေကြစကားကတော့အဲ့လိုရောမရှိဘူးခါလေးကြရင်တော့အဲ့ပန်းလူသွေးတဲ့ခင်မှုမှုအေးပေါ့နော်ခါလေးကြရင်ကွာဟောဒီကိစ္စမှာတော့ကျမကပန်းလူသွေးပါပေါ့မဟုတ်လို့ရှင်လဲအဲဒါမျိုးမှဆိုတော့မရအောင်ခင်မှုမှုအေးလုံလိုက်တယ်လို့ပါအဲ့လိုမျိုးပဲပြောပြပါတယ်အဲ့ဒါတော့အဓိကပြောပြပါတယ်အဲ့ဒါတော့လုံးဝအဲ့လိုပြောလိုက်တာလူရဲ့ကိုယ်ကတန်းပြစ်တယ်လေနော်အဲ့လိုပဲဆိုတော့အဲ့ဒါလေးကိုပြောပြတယ်ကျန်တော့တိတ်တူတူတော့မရှိပါဘူးဟုတ်ပါဘူးဘန်းစကားလို့တော့ဖြစ်သွားတာပေါ့အဲ့လိုမျိုးဟုတ်ဟုတ်ဘန်းစကားအဲ့မှာကိုကြိုက်ဆုံးဘန်းစကားဆိုတာခုနောက်ပိုင်းဆုံးတော့အဘေဘေဘေအဲ့လာတော့ဘလဲရောလေဒါရဲ့ပြောပြတယ်ပေါ့ပြောပြတယ်ဆိုတော့အဲ့လိုဗာလဲ
ဟိုတက်ပါထပေးကြော်စုံလဲထပေါ်ဈေးပေါ့အဲအဲ့လိုမျိုးတွေပေါ့အဲ့ဒါတွေကတော့ဘလဲရောဒါဟိုပြောနေကြစကားတွေပေါ့တော့ဘလဲရောဝေးကပ်အာတစ်စ်တွေအာနောက်ပြီးတော့ဟိုဘလဲရောဒီဒီဟိုပေါ့တော့အဓိပ္ပာယ်ကတိုင်းဝိုင်းແດ່ວ່າဆိုလို့ရှိရင်အဲ့လိုမျိုးပြောပြကြတယ်ပြောပြကြတော့အဲ့အဲ့စကားကတော့အဲ့လိုလေးရတော့ပြောပြပါတယ်ပုံပန်းတော့လေတယောက်နဲ့တယောက်ခါလိကြရကွာလေအာတချို့အပြေလူအသိစင်ကျင်တဲ့စကားလို့ပါလို့ဆိုလို့ရှိကြအဲ့လိုအဲ့လိုလေးတတလေးတုံပြီးတော့ပြောပြတာပေါ့ဟုတ်ပါဘူးခင်မောင်ရေတော့ဘန်းလူတို့တော့ပြောပြတယ်ဆိုတော့ဘောကဘယ်တင်ခဲ့ရမှာအဲ့တော့ခြေလေးပေါ်ဘူးတည်ရဲ့ခါလေးကြရဲ့လူဆိုတာခေပူပူအေးဆက်သိဆက်ဆက်ရတယ်လို့ပတ်တူသွေးဆက်သိလဲဆက်ရပဲပဲလေဟုတ်တယ်ဗလားအပြဲပတ်တူသွေးရတော့လဲလုံးတည်လို့မရတယ်လို့အပြဲခေပူပူအေးလဲလုံးလို့တော့မရဘူးလေအဲ့တော့ခြေလေးရပါမယ်ဟုတ်ပါအရှင်ဒီမခြေနေမျိုးဖြစ်ပါဘူးအာဘလဲရသွားပြရတော့ပတ်တူသွေးကတိတ်ပဆန်ဘောဒါပေမဲ့ကိုလဲကိုခါလေးကြရဲ့ဆက်သိတဲ့တရားကူလေးရှိရပေါ့တော့အဲခေပူပူအေးကဆက်တာတော့ပူပြားပါတယ်တိုးတိုးအရင်တိခတ်ပါတယ်တိခတ်လို့ပါမရဆိုလို့ရှိတော့တည်းတည်းခင်ဖို့ရေးဆက်တာပေါ့เนาะအဲခြေတီရောအများကြီးပါပဲဘယ်လိုပြောမှမသိတော့ဟုတ်ကဲ့ပါအဲ့တော့ဒါတော့အများကြီးသုံးနေပြီးတော့တရားလေးအများကြီးစမ်းပြနေတယ်ခလေးစကားလေးပေါ့เนาะလာသုံးကြတယ်အဲ့တော့ဝင်တော့ကြာတယ်ဒါချက်ကိုနဲ့မဲသွင်းနေတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ဝမ်းသာပါတယ်ဘာလို့လဲဆိုတော့လေဟိုဒါလေးကိုအာဟာတာလေးတစ်ခုအနေနဲ့ပေါ့နော်ပြောစမှတ်လေးဖြစ်သွားတဲ့အတွက်ဝမ်းသာရယ်ပေါ့နော်လူရဲ့ဒီ dialogue လေးကိုအဲကြောင်းမျိုးမျိုးကြောင်းသုံးလိုက်တယ်ပြောလိုက်တယ်ဆိုလို့ရှိရင်လည်းအဲ့လိုအချင်းချင်းစတာတော့ဒါနဲ့အဲအဲ့လိုဟိုပြောတဲ့သဘောမျိုးနဲ့ပြောတာမျိုးဖြစ်တဲ့အတွက်ဘယ်လဲကတော့ဝမ်းသာပါတယ်အဲ့လိုအထူးကြိုက်ချင်တဲ့ပုံစံမျိုးတတ်စားလို့ရှိရင်လေအဲ့လိုစတာတော့ဒါနဲ့တစ်ခါလေးကြိုက်တိုက်ဆိုင်လို့ပြောပြတဲ့ဟာမျိုးလေးဆိုလို့ရှိရင်တော့ပြောလိုက်တာမျိုးကိုတွေ့ရတော့ဝမ်းသာပါတယ်ဟုတ်အာဇလန်းတွဲရတော့လောလောဆယ်ပဲလေအာရိုက်ထားလေးရှိရပေါ့နော်ရိုက်ထားတဲ့ဟာလေးရှိရပြီးတော့အခုဒီနောက်ဟိုပါထည့်ရိုက်မဲ့ဟာလေးရှိရပေါ့နော်အဲ့ဒါလည်းပဲလေဒီအာနောက်3ရက်ဆိုလို့ရှိရင်ပဲသွားရမှာပေါ့နော်ရိုက်ကွေးနဲ့ပတ်သက်ပြီးတော့ဆိုတော့အာတခြားရိုက်ထားလေးကတော့ Skynet ရဲ့အာသူတို့အဲ့ဗီဒီယိုကားလေးရှိရပေါ့နော်နောက် music video လေးကတော့အလိုအရန်ရိုက်ဖြစ်တော့ music video လေးကအာထွက်လက်စထွက်ပြီးသားလေးလည်းရှိရအလိုထွက်ဖို့လေးလည်းရှိရပေါ့နော်အဓိက commercial လေးတွေအဲဇလန်းရဲဆိုလဲအလိုရိုက်ထားလေးရောရှိပါတယ်ဟုတ်ဟုတ်အဲဘယ်လိုပြောရမလဲအငိမ့် character လေးကြီးကြတော့ပြိတ္တတွေကြိုက်တော့ကြိုက်တယ်ဒါပေမဲ့တကယ်တော့အလိုကြံခဲ့တယ်ဆိုပြီးတော့တိတ်တော့လို့ဖြစ်တာရှားတယ်ပေါ့နော်အဲဆိုတော့ဟိုဘလဲကလည်းအငိမ့် character ကြီးကလည်းငိမ့်နဲ့ character ကြီးရတာအများကြီးဆိုတော့အလိုကိုယ်တိုင်းလည်းအလိုနည်းနည်းလှုပ်ခတ်မဲ့အလုပ်လေးလည်းရိုက်ချင်တယ်ပေါ့နော်ကိုယ်တိုင်းကဘုရားလေးပြောကိုယ်တိုင်းလည်း romance drama ကြိုက်တဲ့သူတယောက်ဖြစ်တယ် romance drama ကိုကြွေးကြည့်တတ်တဲ့သူအဲပြီးအလိုပို့ပို့ပါပါလေးချစ်တတ်တဲ့သူမျိုးဆိုတော့လေအာပြိသက်တီဒီမြန်မာနိုင်ငံရဲ့ပြိသက်တီအကြိုက်နဲ့တော်တော်များတူတယ်ဆိုတော့ကိုယ်တိုင်လည်းအဲ့လို drama တွေဥမာလုံးဝမျိုးစုံပေါ့နော် drama ဆိုလည်းမျိုးစုံ family drama တငယ်ချင်း drama မိသားစု drama အာပြီးရင်အဲ့လိုအာချစ်သူကြီးစား drama အဲ့အဲ့လိုမျိုးတွေမို့လဲအဲ့လိုကိုယ့်ရဲ့ life drama အဲ့လို drama ကိုလည်းမျိုးစုံရိုက်ချင်တယ်အဲ့မှာ romance လေးကိုလည်းဒါမျိုးစုံရိုက်ချင်တယ်ပေါ့နော်ဟို romance ဆိုလည်းလူငယ် romance လေးလည်းပဲရိုက်ချင်တယ်ပေါ့နော်ကိုယ်ငယ်တုံးရွယ်တုံးလေးပေါ့နော်အဲ့လိုလေးအဲ့လိုမျိုးလေးတော့မျိုးစုံပေါ့နော်ပြိသက်တီအတွက်ပြီးွားမတ်ဗလဲနေနဲ့အကိုပိုင်နိုင်နဲ့ကိုယ့်ရဲ့ဗလဲမျက်နှာထားအရာကြောင့်အရင် villain character ကနည်းနည်း item အရန်ပြပြနိုင်မှ villain character van မှာရောက်မယ်လို့တော့ဗလဲကထင်တယ်ပေါ့နော်ဆိုတော့ကိုယ့်အနေနဲ့ acting ဘိုင်းကိုတိတ်ချအများကြီးလေ့လာပြီးနောက်ပိုင်းမှာတော့ဗလဲနေတဲ့ villain ဘက် van ဘက်ပေါ့နော်အဲ့ဘက်လေးလည်းဟိုလှုပ်ချင်ပါတယ်အဓိကမျိုးစုံပေါ့ character မျိုးစုံလေးပြိတက်ကိုအားတစ်ခါကြည့်လို့ကျွန်တော်တို့ကအားဒီဟာပဲနောက်တစ်ခါကြည့်လဲဒါပဲအဲ့အဲ့လိုမျိုးကြီးမဖြစ်ချင်ဘူးပေါ့နော်ဆိုတော့မျိုးစုံလေးမှမှဘယ်ဟာပြိတက်တွေရင်းနေထိမလဲပေါ့နော်အဲ့လို character လေးမျိုးစုံတော့လှုပ်ချင်ပါတယ်အဓိကဗလဲနဲ့ကြတော့လေအေးလူငယ်ဆက်လေးဆိုနည်းနည်းလေးအဲပြန်ရွေးတယ်ဘာလို့ဆိုဗလဲကျတော့နည်းနည်းလေးအဲလူကောင်နေနဲ့ကဟိုသီးကွေးတဲ့တယ်မှာမပါတော့အဲ့လိုចောင်းသားသက်လေးမျိုးဆိုရင်တော့ဗလဲကိုတိတ်ပြီးတော့စဉ်းစားလေးမရှိဘူးပေါ့နော်ဒါပေမဲ့ drama ဘိုင်းမှာဆိုတော့ဗလဲကိုအရန်ထည့်စဉ်းစားမိကြတယ်ဗလဲကလည်း drama နဲ့စပြီးတော့ရိုက်လာတဲ့သူ drama မှာလည်း drama နဲ့ပြိတ္တတွေတိလာတော့တော်တော်များများတော့ drama ဆက်ဆိုလို့ရှင်တော့ဗလဲကိုစဉ်းစားရပေါ့နော်အေးចောင်းသား character လေးမှာတော့တိတ်ပြီးတော့ဗလဲကိုအဲ့လိုအဲចောင်းသားလို့စဉ်းစားလိုက်မမြင်တော့ဗလဲကိုပေါ့နော်ဆိုတော့အဲ့လိုကိုယ်တိုင်လည်းအဲ့လိုလူငယ်အချစ်ဇလန်းလေးတခုတော့ရိုက်ချင်တယ်ပေါ့နော်ခုနပြောသူအသက်ရွယ်လေးကိုငယ်တော့ပေါ့နော်ဗလဲကိုထားပါတော့အဲ့လိုငငယ်ရွယ်ရွယ်အသေးရလှုပ်လို့အသေးရလှုပ်တိုင်း
ချစ်တယ်ကြိုက်တယ်ဆိုတဲ့ feeling ကလေငယ်တော့မှရတယ်လေအသက်ကြီးလာလေအဲ့လိုမဖြစ်တော့လုံးဝပေါ့နော်အသက်ကြီးလာလေဟာစဉ်းစားတက်လာလေလေတွေးခေါ်တက်လာလေလေဟာ lesson တွေအရင်ပေးခံရတဲ့အခါမှာအဲ့လိုမူမျိုးမရတော့ဆိုတော့ဘယ်လဲအဲ့လိုမူမျိုးလေးကိုငယ်တော့ငယ်တော့လေးအဲ့လိုလေးရိုက်ချင်တယ်ပေါ့နော်အဘာရမို့သူ့ကိုကြည့်နေချစ်သူ့ကိုကြည့်နေရောသူ့ကိုကြည့်နေရနေဟိုချစ်နေတယ်ပေါ့နော်သူဘာလို့လို့ချစ်နေရဲ့ဘာမှမစဲအဲ့လိုမျိုးချစ်လေးပေါ့နော်လူငယ်အချစ်လုံးဝအရင်ဖြူစင်ပြီးတော့အဲ့လိုအဲ့လိုချစ်အဲ့လိုကားလေးပေါ့နော်အဲ့လိုလေးလေးကြည့်ချင်တယ်ပေါ့အဲ့လိုလေးရိုက်ဘူးရိုက်ကြည့်ချင်တယ်ပေါ့ဆိုတော့ဒါကတော့ကိုပြစ်စင်တာလေးပေါ့နော်လောလောဆယ်ငယ်တုန်းရယ်တုန်းလေးပေါ့ဟာဘယ်မိုဘိုင်းလေးကိုရောက်လာပြီမိုဘိုင်းလေးဆိုတော့နည်းနည်းပေါ့ရင်းစက်တဲ့မကြွယ်ပိုင်းလေးပေါ့နော်အဲ့လိုချိန်ရင်းမှဆိုရင်အဲ့လိုရှမ်းငါကြီးမှုတွေများများခဲ့ပြီးတော့အဲ့လိုပေါ့နော်အခုချိန်မှဆိုအရင်ကိုတွက်ချက်ပြီးတွေးခေါ်နေတဲ့ကာရက်တာလေးပေါ့အဲအဲ့ကာရက်တာရောက်သွားပြီပေါ့ဟောမလို့ဒရာမာရဲ့ဆန်တရားပေါ့အဲတကယ်ဒရာမာဆန်ရှင်ဘဝတကယ်ဒရာမာဆန်ว่าดราม่าเสร็จแล้วบลิบัวอ่ะลงว่าไอ้โหเรียกด่าโซเชียลมีเดียมาก็ปริตัตติโหอ่ะกูเอลงไปชะปะเลยสมัยกูเอบัวไลฟ์อ่ะยังดราม่ายังปะတော့လေดราม่าတော့ဆုံးပါတယ်အရင်တော့ပြောရမယ်ဆိုတော့ဒီနေ့ဒီအင်တာဗျူးอ่ะတနားမကနှစ်နာရီမက3-4နာရီမကလောอ่ะလောอ่ะ episode တွေကြီးထွက်ပါပြတော်တော်မပြောတော့ပါ